cái alo mình là quá cho nó đâu quá thì nè lấy làm từng cái đó thì zip file show ra ni extra file phi ra ni nó cho nó rồi thì mà chuyện này file ship file ship ai ship file luôn rồi cho nó rồi directly thao bị đó send to rồi đó compress zip file rồi đó nên là lối chuyện thì có file tập file để anh em rất tiện rồi đó thì còn select bị đó properties tu file sai cái bao nhiêu này rồi chào anh single MB rồi chào anh single MB mình gặp ai đó nó đó là lại regularly thao để send to comprehensive folder rồi folder được huấn luyện đâu là nó cái mà từ đó là using Windows 7 cannot be compared to character that cannot be used mà ra đây bạn này lúc xí nhưng mà ra mà anh ấy thay bạn này thì là phải châu độ mèo nó anh ấy tự cho về đấy thế là sẽ bắt đầu châu mình là rồi nhưng mà ra mà bạn đấy phải đập phải châu mình cái đi này mà nhưng mà ra mà bảo nó thì còn lấy điều phải này trong mẹ anh em dùng này ra đấy thì phải mà xin này đấy thì còn lấy điều phải control A nó select lại đấy thì page mega phải ngồi cho nó đấy dưới phải này trong mẹ phải này trong mẹ rồi đúng rồi anh xong mega bao nhiêu là mega bao nhiêu là properties của nó sẽ để MB về nó sẽ để MB về chứ ở đâu cũng nó file đến này thì zip file cho lại mà directly thao lại mà send to compress zip folder rồi folder của này này lại cái đó này mà nó character specification rồi đó thì nhà mình này về đấy ở đâu biến biểu hiện này page maker 7.0 file ဆိုပြီးတော့ပေးလိုက်ပါမယ်အဲ့ဒါခောက်လိုက်ကဲဒါဆိုရင်ဒီအောက်ကကောင်လေးတွေကိုအကုန်လုံးပါဖြစ်တော့တယ်ဆိုတော့ file တစ် file လေးအနေနဲ့ကျွန်တော်တို့ကလုပ်ပြလိုက်တယ်ပြီးရင်သူ့ကို delete လုပ်လိုက်မရှိတော့ဘူးเนาะအဲ့ဒါကိုကျွန်တော်တို့က regularly top properties ကိုထည့်ဝင်တယ်20 MB ပဲဖြစ်တော့တယ်ဗျာmegabyte တွေရောကြားတော့တယ်အဲ့ခါကျတော့ကျွန်တော်တို့ file size တွေခြုံလိုက်တယ်ပေါ့နော်ဖန်ဆိုင်ချုံလိုက်တယ်အရင်ဆိုရင်40ကျော်ရှိတယ်ဒါဆိုရင်ဒီလိုမျိုးထားခြင်းအပြင်ကျွန်တော်တို့ hard disk တွေမှာဘာဖြစ်လာလဲဆိုတော့သူက space နေရာလို့ပုံများလာတယ်ပေါ့နော် regularly ထောက်ပြီးတော့ပြန်သုံးပြရှင်တဲ့အခါ extract here နဲ့ဖြည့်လိုက်လို့ရတယ်လို့ extract to all page maker 7.0 file ဆိုပြီးတော့နှိပ်လာကဲဒါဆိုရင်အကုန်လုံး file လေးတွေဖြည့်လာတယ်ကဲဒါဆိုရင်ဒီမှာရလာပြီဗျာ32 file နော်32 file ရတယ်ကဲအဲ့နေရာမှာ flyer လုံးလေးရောဘာလို့ညတော့အကုန်လုံးသူ zip file လေးနဲ့တခါတည်းfile ပါတခါတည်းချုပ်လိုက်တာပေါ့နော်အဲ့တိုင်း file လေးတွေကိုချုပ် share လုပ်လို့ရတယ်ပုံမှန်အဖြစ်ဆိုရင်လည်းသူကregularly ထောက်ပါတယ် properties 51 megabyte ရှိပါတယ် regularly ထောက် properties 20 MB ပဲရှိတယ်နော်ကဲဒါဆိုရင်ကျွန်တော်တို့ဒီ file တစ် file လေးကိုထားခြင်းအပြင်ကျွန်တော်တို့ဒီ file size ချုံလေးတွေရောနောက်ပြီးတော့ဒီ zip file ချုံလေးတွေရောရပါတယ်ပေါ့နော်ပြန်ပြီးတော့ပြန်ဖြည့်ရှင်နေဆိုရင် regularly ထောက်extract ဒီအားနဲ့ဖြည့်လိုက်လို့ရှိရင်ဒီမှာကြာလာတယ်နော်အဲဒီတော့ဘယ်လိုမျိုးကြာလာမလဲကဲဒါဆိုရင်တော့ကျွန်တော်တို့ကိုလိုချင်တဲ့ပုံစံလေးတွေကိုကိုအသုံးပြုလို့ရတာပေါ့နော်ကဲပြန်ဖြည့်ရှင်တယ်ပြန်မလိုချင်တော့ဆိုရင်တော့ဒီကောင်ကို delete လုပ်ပြလိုက်လို့ရတယ် home ထဲမှာရှိနေတဲ့ delete button ဆိုတာရှိပါတယ်နော် delete ကဲဒါဆိုရင် zip file လေးတွေချုပ်တက်လိမ့်မယ်လို့ထင်ပါတယ် zip compress နော်ပြီးရင် file ပြတာလေလုပ်တက်လိမ့်မယ်လို့ထင်ပါတယ်တခါတလေကျွန်တော်တို့Facebook ပေါ်မှာဒီလောက်ထိ file size အများတွေကိုကျွန်တော်တို့တင်မယ်နော်တင်လိုက်မယ်ဆိုရင်
သူကဘာဖြစ်တော့မလဲဆိုတော့လက်မခံတဲ့ site တွေ Facebook ကနေလက်မခံတဲ့ site တွေဖြစ်နိုင်တယ်နောက်ပြီးတော့ဒီလိုမျိုး page ဟိုfile တွေအများကြီးပေါ့နော် folder တွေအများကြီးဖြစ်နေတယ် items တွေအများကြီးဖြစ်နေအဲ့ဒါကို file တစ် file နဲ့နေပြီးတော့အဲ့လိုမျိုးအခုနက right click ထောက်တယ် right click ထောက်ပြီးတော့ send to compressive folder ဆိုပြီးတော့ folder တစ်ခုအနေနဲ့ဆောက်လိုက်တယ်နော်ကဲအဲ့မှာကိုကြတဲ့နာမည်ပေးလိုက်ပါနော်အေးနော်ဒီတော့လားကဲဒါဆိုရင်ဒီကောင်လေးကိုကျွန်တော်တို့ link လုပ်ပြီးတော့ Facebook ပေါ်တင်ပေးလိုက်လို့ရှိရင်သူများတွေ download လာလို့ရတယ်ဒါကိုအများကြီးတစ်ခုချင်းစီ like တင်နေမယ်ဆိုရင်လည်းအချိန်ကုန်တယ်နောက်ပြီးတော့ file size ကလည်းအရင်ကြီးတာပေါ့နော်ကဲဒါဆိုရင်အခု zip file ချုပ်တဲ့လိမ့်မယ်လို့တင်ပါပဲ compress zip file နောက်ပြီးတော့ဒီကောင်ကို right click ထောက် extract ရနဲ့ဖြည့်တာပေါ့နော်extract ရ right click ထောက် extract A3 လုံးကိုဖြည့်လိုက်တယ်ဒါဆိုရင်ဒီမှာကြာလာပြီနော်ကဲဒါကိုချုပ်လိုက် extract ရနဲ့ဖြည့်လိုက်ကဲဒါဆိုရင်အကုန်လုံးဒီမှာကြာလာဒီကောင်ကတော့မလိုတော့ဘူးနော်ကဲဒါဆိုရင်တော့ zip file ချိုးတာကိုရတော့ရင်နော်ဘာကြောင့်ဒီလိုမျိုးရှော့ရလဲဆိုတော့တစ်ခါတည်းကြာရင် software တော်တော်များများကိုပြီးတော့ zip file ချိုးထားမှတာလည်းလုံခြုံစိတ်ချမှုရမယ်မဟုတ်လို့ရှိရင် virus affected ဖြစ်ပြီးတော့ virus ကိုက်လိုက်တာတော့အဲ့လိုမျိုးပေါ့နော်ဒါဆိုရင် zip file ချိုးတာနော် zip file မချိုးထားလို့ရှိရင်သူက virus ဆောက်လိုက်မှာပေါ့နော် extract ရနဲ့လုပ်လိုက်လို့ရှိရင်yes နော် screen file ထွက်လာပြီကြည့်တော့ဆိုရင်အခုဒီမှာဒီကောင်လေးတွေဒီလိုခုနမျိုးတွေတောက်စလဲဟာ crap file လေးတွေပါတယ်အဲ့ဒါတွေကိုသူကဒီလိုမျိုးဝိညာဉ် file နဲ့မချုပ်ဘဲနဲ့အဲ့တိုင်းထားလိုက်လို့ဆိုရင်ဒီကောင်လေးတွေကိုစောက်လာတော့ဘယ်လိုလဲနော် crap စစ်ကြောင်းပါလို့နော် crap ဒါဆို crap file ရှိသူစောက်လိုက်တာပေါ့နော်အဲ့လိုမျိုးတွေအစားမခံအောင်ဆိုပြီးတော့ကျွန်တော်တို့ဒီ zip file နဲ့နေပြီးတော့send to compressive folder ဆိုပြီးတော့ folder နဲ့ထားပေးရတယ်နော်ကြည့်တော့ဆိုရင်တော့ဒီရင်းနေနေနဲ့နားလည်လေးမလို့လေးထင်ပါတယ်zip file လေးချုပ်ပြီးတော့ internet ပေါ်မှာလေးတင်တဲ့ပါစေနောက်ပြီးတော့ဒီ file size ကြီးနဲ့ items တွေ video file တွေကိုလည်း zip file နဲ့ချုပ်ပြီးတော့တင်ထားလို့ရှိရင်တော့ပို့ပြီးတော့လုံခြုံမှုရှိတဲ့pop up တွက်လိုက်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ zip folder ဆိုတာလေကွန်ပျူတာမှာမသုံးမဖြစ်မရှိမဖြစ်မတိမဖြစ်သိထားအမယ့်အရာတခုဖြစ်တယ်နော်ဒီလို zip file ချုပ်နော်အားလုံးပဲကျေးဇူးတင်ပါတယ် Windows 8မှာမဆို Windows 7မှာမဆို Windows 10မှာလည်းပဲအသုံးပြုလို့ရပါတယ်ဒီ Windows မဆိုဒီ zip file တင်ခင်းတာကတော့အရေးကြီးတာပေါ့နော်အားလုံးပဲအဆင်ပြေကြပါစေ